ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အပြင်ဒုတိယဆင်ခြင်ခွန်အားယူဖို့ရန်အတွက်ဂလာတိဩရစာအခန်းကြီး9အပိုင်းငယ်24ခရစ်တော်နှင့်ဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနှင့်အလိုဆန္ဒများကို၎င်းလဝါကတိုင်မှရိုက်ထားကြပြီတမန်ကျမ်းစာကဖော်ပြပါတယ်ခရစ်တော်နှင့်ဆက်ဆိုင်သောသူဆိုတာကယုံကြည်သူကိုပြောခြင်းဖြစ်ပါတယ်ယေရှုခရစ်တော်ဖျားကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်သောသူရဲ့ဒီဇာတိပဂတိစိတ်တွေကိုတဲ့လဝါကတိုင်မှာယေရှုကအမြင့်ဖြတ်ပေးလိုက်ပြီးအပီးတိုင်ဖြည့်ရှင်းပေးလိုက်ပြီးဖယ်ရှားပေးလိုက်ပြီးဆိုတော့တမန်ကျမ်းစာထဲမှာဖော်ပြပါတယ်ဒီနေ့ဇာတိပဂတိဆိုတာကကျွန်တော်တို့အသွေးသားဆန္ဒတက်မှတ်မှုသဘောဖြစ်ပါတယ်လူရဲ့သဘောလူရဲ့လှုပ်ရှင်တဲ့ဆန္ဒအတိုင်းပြုမှုတခြင်းကိုဆိုလိုပါတယ်ဒီဇာတိပဂတိအသွေးသားကကျွန်တော်တို့ကိုအပြစ်လုပ်စေဖို့အတွက်တွန်းအားပေးပါတယ်အာရန်ကနေပြီးတော့ပါလာတဲ့အမွေဖြစ်ပါတယ်မွေးရပါဖြစ်တယ်အာရန်ကနေအပြစ်လုတ်တဲ့ဇာတိတဘောကိုလူသားတွေအမွေခံရပါတယ်။တို့ရတွင်ယေရှုခရစ်တော်ဖျားကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့အချိန်ကစပြီးတော့ယေရှုခရစ်တော်အားဖြင့်အပြစ်ကိုအောင်မြင်စေတဲ့ဝိညာဉ်တဘောကိုအမွေခံရပါတယ်။အာရန်ကနေအပြစ်လုတ်တဲ့ဇာတိတဘောကိုအမွေခံရတယ်လို့ပဲယေရှုကိုယုံတဲ့အချိန်ကစပြီးတော့အပြစ်ကိုအောင်မြင်တဲ့ဝိညာဉ်တဘောကိုအမွေခံရပါတယ်။ဒါကြောင့်မို့ယုံကြည်သူဟာခရစ်တော်နဲ့ဆက်ဆိုင်တဲ့သူဟာဇာတိပဂတိသဘောနဲ့ဇာတိပဂတိစိတ်သဘောတွေအလိုဆန္ဒတွေအားလုံးကိုလက်ဝါးကတိုင်းမှာရိုက်ထားခြင်းခံပြီးပြီလို့ပြောပါတယ်။ဇာတိကိုတတ်ဖို့အတွက်ဒီကျမ်းပိုက်ကပြောနေခြင်းမဟုတ်ပါဘူး။သင်ရဲ့ဇာတိတွေတည်သွားပြီဆိုတဲ့အကြောင်းအရာကိုယုံကြည်ဝန်ခံမှုအတွက်ပြောခြင်းဖြစ်ပါတယ်။ဒါကြောင့်မို့သခင်ရှုကိုယုံတဲ့သူဟာအာရန်ကနေပါလာတဲ့အပြစ်လုတ်တဲ့ဇာတိပဂတိသဘောတွေတည်သွားပြီးသွားပြီ။အပြစ်ကိုအောင်မြင်တဲ့ဝိညာဉ်သဘောကိုပိုင်ဆိုင်ထားတဲ့ဆိုရင်ဘာကြောင့်နေစဉ်တက်တာလဲမှာအပြစ်လုံးမိနေသေးတာလဲအပြစ်ကိုဘာလို့မလွန်ဆန်နိုင်သေးတာလဲဒါမေးစရာမေးခွန်းရှိပါတယ်ယုံကြည်သူဟာဗီဇအပြစ်တွေအာရန်ကပါလာတဲ့ဇာတိပဂတိသဘောတွေယေရှုနဲ့တူလက်ဝါးကတိုင်မှာတည်သွားပြီယေရှုကအမြင့်ပြတ်ဖယ်ရှားပြီးသွားပြီဆိုရင်ဘာလို့အသွေးသားကိုအခုတည်းကမအောင်မြင်နေသေးတာလဲတချို့ယုံကြည်သူတွေအပြစ်ထဲမှာပဲဆက်ရှိနေသေးပါတယ်တချို့မိုးရေးဆေးဝါးထဲမှာရှိနေတယ်တချို့ဒီလင်ကိစ္စအပြော်ပါးထဲမှာရှိနေတယ်တချို့မကောင်းတာတွေထဲမှာရှိနေသေးပါတယ်တချို့ကဒေါသထွက်ပြီးတော့ကိုယ့်ရဲ့ဇာတိသဘောနဲ့မာနာကြီးနေတုံးလောဘကြီးနေတုံးဒီဇာတိသဘောတွေနဲ့ဘာလို့နေစဉ်အသက်ရှင်နေသေးရတာလဲဒီနေ့သခင်ခရစ်တော်ဖခင်ကတော့လက်ဝါးကတိုင်မှာကျွန်ရဲ့ဇာတိပဂတိသဘောတွေကိုအပီးသက်ဖြည့်ရှင်းဖယ်ရှားပြီးသွားပြီလို့တမန်ကျမ်းစာကဖော်ပြပါတယ်တို့ရတွင်ကျွန်တော်တို့ဘာလို့နေစဉ်တက်တာလဲမှာဇာတိတဘောတွေရှိနေသေးလဲဆိုရင်ကျွန်တော်ကယုတ်ခန္ဓာရှိတော့ကြောင့်ဖြစ်ပါတယ်ဒီယုတ်ခန္ဓာရှိတဲ့အတွက်ကြောင့်ဒီယုတ်ခန္ဓာအသွေးသားရှိနေသေးတဲ့အတွက်ကြောင့်ကျွန်တော်ကဒေါသထွက်တတ်တယ်တခါတည်းမှာကျွန်တော်တို့အပြစ်လုံးမိတတ်တယ်ဆိုတော့တွေ့ရတယ်ချီဆောင်ခြင်းသခင်ဘုရားပြန်ကြွလာတဲ့ rapture ချီဆောင်ခြင်းကြောင့်မှဒီဇာတိပဂတိကိုခန္ဓာကနေပြီးတော့ဝိညာဏကိုခန္ဓာဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်အဲ့ဒီအချိန်ကြာမှာကျွန်တော်ကလုံးဝ perfect ဖြစ်သွားမယ်ဆိုတော့တွေ့ရတယ်ဒါကြောင့်မို့ဒီယုတ်ခန္ဓာအသွေးသားကတဘာဝအားဖြင့်စာလောင်တတ်ပါတယ်မြစီရဲ့တက်မှတ်ခြင်းကိုကာရဲ့တက်မှတ်ခြင်းကျွန်တော်အသွေးသားရဲ့တက်မှတ်ခြင်းတွေရှိပါတယ်။ဒါကြောင့်မို့ယုံကြည်သူတယောက်မှာရန်သူ၃မျိုးရှိတယ်။နံပါတ်၁စာရမာနဖြစ်တယ်။နံပါတ်၂ဒီလောကရဲ့သွေးဆောင်ခြင်းတွေဖြစ်တယ်။နံပါတ်၃ကတော့ကျွန်တော်အနီးကပ်ဆုံးရန်သူဖြစ်တဲ့အသွေးသားဇာတိပဂတိသဘောဖြစ်ပါတယ်။ဒါကြောင့်မို့ဒီအသွေးသားဇာတိပဂတိသဘောကိုအောင်မြင်ဖို့ရန်အတွက်ဂလာတိ2:20မှာတမန်တော်ကြီးရှင်ပေါလုကပြောလဲဆိုရင်ငါသည်တဲ့ခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအသေခံပြီ။အမနောကြီးကပေါ်ပြပါတယ်ငါတည်သွားပြီတဲ့ခရစ်တော်နဲ့တူလက်ဝါးကတိုင်မှာအသိခံပြီဘာတည်သွားလဲဇာတိပဂတိသဘောတွေတည်သွားတယ်အာရန်ကပါလာတဲ့ဇာတိသဘောတွေတည်သွားတယ်တိုးတော်လေတဲ့အသက်ရှင်သေးတယ်ဒါပေမဲ့လည်းငါမှာယုတ်ခန္ဓာအသွေးသားရှိနေပါသေးတယ်ထို့သောဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူအဲ့ဒီယုတ်ခန္ဓာအသွေးသားထဲမှာတဲ့ငါဆိုတဲ့ငါဖြစ်ချင်တာငါသွားချင်တာငါကြည့်ချင်တာငါပြောချင်တာငါစားချင်တာငါရဲ့အတ္တဆန္ဒအတိုင်းအသက်မရှင်ပဲနဲ့ခရစ်တော်ဒီငါ၌ရှင်တော်မူ။ဒါကြောင့်မို့ယုံကြည်သူဟာဇာတိအသွေးသားကိုအောင်မြင်မှုအတွက်ကိုယ်တိုင်မရှင်ရအောင်ငါဆိုတဲ့အရာနဲ့မရှင်ရအောင်ခရစ်တော်ကိုမိမိအသက်တာထဲမှာရှင်တန်ခွင့်ပေးဖို့ဖြစ်တယ်။ခရစ်တော်ကကျွန်တော်အထဲမှာဘာအဖြစ်ချင်းဝင်နေလဲဆိုရင်တော့တန်ရှင်သောဝိညာဉ်တော်အဖြစ်ချင်းဝင်နေတယ်။ဒါကြောင့်မို့တန်ရှင်သောဝိညာဉ်တော်ဘုရားကိုကျွန်တော်ရဲ့နေ့စဉ်တက်တာထဲမှာအုပ်ဆိုးမှုပေးဖို့အတွက်အင်မတန်ရည်ကြီးပါတယ်။တန်ရှင်သောဝိညာဉ်တော်ဘုရားကိုကျွန်တော်အသက်တာကိုချုပ်ကန်ခွင့်ပေးဖို့အတွက်အင်မတန်ရည်ကြီးပါတယ်။အဲ့မဲ့ဘလို့ပဲပြောပြောနေစဉ်အသက်တာထဲမှာအဖြစ်သေးကနေရုံးမထွက်နိုင်ဘူးဖြစ်နေတယ်အသွေးသားကိုမလွန်ဆန်နိုင်ဘူးဖြစ်နေတယ်ဘလို့လုပ်ရမလဲမှန်ပါလေကျွန်တော်ဇာတိကိုဇာတိတဘောနဲ့အနိုင်ယူလို့မရပါဘူးရောမခုနှစ်မှာတမန်တော်ရှင်ပေါ်လူကသူဝန်ခံထားပါတယ်ငါကောင်းတာလုပ်ချင်တယ်တဲ့ဖခင်ပြည့်ညက်ချက်တွေကိုငါလိုက်လျှောက်ချင်တယ်ဒါပေမဲ့မရဘူးငါလုပ်လို့မရဘူးဘာလို့ဆိုဒီအသွေးသားကကောင်းတာကိုမတတ်လုပ်ဖို့မတတ်နိုင်ဘူးဆိုတာတွေ့ရ
ဒါကြောင့်မို့ယောမ9အပိုင်ငယ်25မှာတမန်တော်ကြီးကပြောလို့ဆိုရင်ငါတို့သခင်ယေရှုခရစ်တော်အဖင်ကယ်လွတ်တော်မူသောဖခင်သခင်ဂျေဇုတော်သည်ကြီးလာပေ၏ဒီနေ့ယေရှုခရစ်တော်အဖင်ပဲသင်ဟာတတ်နိုင်မှာဖြစ်တယ်သင်ရဲ့အသွေးသားကိုသင်မလွန်ဆန်နိုင်ပါဘူးသင်ခွန်အားနဲ့မရပါဘူးဖခင်ကကယ်လွတ်ပြီဆိုတာကိုယုံကြည်ပြီးတော့ဝန်ခံမှုဖြစ်တယ်ဖခင်သခင်စီကနေခွန်အားကိုတောင်းခံဖို့ဖြစ်ပါတယ်ယောမစာခန်းကြီး6အပိုင်ငယ်17မှာတမန်ရှင်ပေါ်လူကဘလို့အကြံပေးထားလဲဆိုရင်ထိုနည်းတူသင်တို့သည်အပြစ်တရားနှင့်ဆိုင်သောအရာ၌ကအသေးဖြစ်သည်ဟု၍၎င်းဖခင်သခင်နှင့်ဆိုင်သောအရာ၌ကငါတို့သခင်ယေရှုခရစ်တော်အဖင်အသက်ရှင်သည်ဟု၍၎င်းကိုကိုကိုထင်မှတ်ကြလော။ယုံကြည်သူတယောက်ကတဲ့နေ့စဉ်တက်တာမှာဘလို့အသက်ရှင်ရမလဲဆိုရင်အပြစ်တရားနှင့်ဆိုင်တဲ့အရာကိုယ့်ရဲ့ဇာတိပဂတိသဘောတွေလက်ဝါးကလိုက်မှာသိသွားပြီဆိုတာကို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 ထင်မှတ်ပါလို့ပြောတယ်။အင်္ဂလိပ်ကျမ်းစာမှာတော့ Calm yourselfသင်ကိုယ်သင်တတိပေးပါငါဇာတိသဘောတွေတည်သွားပြီဆိုတော့ကိုသင်နေ့တိုင်းကိုယ်ကိုယ်တတိပေးဖို့ဖြစ်တယ်ပြီးတဲ့အခါမှာဖခင်သခင်နဲ့ဆိုင်သောအရာကငါတို့သခင်ယေရှုခရစ်အားဖြင့်အသက်ရှင်သည်ဟု၍၎င်းကိုကိုကိုထင်မှတ်ပါငါရဲ့အထဲမှာဖခင်ရဲ့သဘောတွေအသက်ရှင်နေတယ်ဝိညာဉ်တော်အုပ်ဆိုးနေတယ်ခရစ်တော်အုပ်ဆိုးနေတယ်ဆိုတော့ကိုအမြဲတမ်းဝန်ခံဖို့ဖြစ်ပါတယ်ကျွန်တော်ကခန္ဓာကိုယ်အသွေးသားရှိနေသည်ဇာတိပဂရိသဘောနဲ့နေ့စဉ်စခင်းနေရမှာဖြစ်ပါတယ်။ဒါကြောင့်မို့အသွေးသားကိုအောင်မြင်ဖို့အတွက်ကျွန်တော်တည့်ရထဲနဲ့မရပါဘူး။နေ့တိုင်းကျွန်တော်အသက်တာထဲမှာဖခင်သခင်အားဖြင့်ယေရှုခရစ်တော်အားဖြင့်ကျွန်တော်ဇာတိပဂရိသဘောတွေသိသွားပြီးငါအထဲမှာဝိညာဉ်သဘောတွေအသက်ရှင်နေတယ်ဆိုတာကိုအမြဲတမ်းဝန်ခံပြီးတော့မိမိကိုယ်ကိုမိမိရဲ့ဖြစ်ချင်းကိုတတိပေးဖို့ဖြစ်ပါတယ်။နောက်ဆုံးကျမ်းပိုက်လေးတစ်ပိုက်အားဖြင့်ခွန်အားပေးခြင်းပါတယ်။ဂလာတိခန်းကြီး9အပိုင်ငယ်16မှာတမန်ရှင်ပေါ်လူကဒီဇာတိအသွေးသားကိုအောင်မြင်ဖို့ဆိုရင်ဘလို့လို့ရမလဲဆိုတော့အကြံပေးထားပါတယ်။ငါပြည့်ညတ်ဒီကဝိညာဉ်ပဂတိအတိုင်းကျင့်ကြလို့ထို့သို့ကျင့်ရင်ဇာတိပဂတိဤအလိုတို့မလိုက်ပဲနေကြလိမ့်မယ်။ဝိညာဉ်ပဂတိတိုင်းကျင့်ပါတဲ့။တနည်းအားဖြင့်ပြောချင်တဲ့သဘောတရားတော့ဇာတိကိုအာယုံမဆိုင်ပါနဲ့။သင်ရဲ့ focus ကသင်ရဲ့အာယုံပြုမှုကဝိညာဉ်သဘောတွေကိုပဲအာယုံပြုပါ။ဒါကြောင့်နေ့စဉ်ဖခင်နဲ့ဆိုင်တဲ့ကျမ်းစာဖတ်ခြင်း၊ဆုတောင်းခြင်း၊နှုတ်ကပတ်တော်ကိုနားထောင်ခြင်းအချားတော်မိတ်ဆွေတွေကိုနှုတ်ကပတ်တော်ကြောင့်ပြန်ဝေမျှခြင်းဖခင်နဲ့အချိန်များများပေးခြင်းအပြင်သင်ရဲ့ဇာတိအသွေးသားကိုအောင်မြင်ဖို့ရှိပါတယ်။ဒါကြောင့်မို့ကျွန်တော်ဖခင်နဲ့အချိန်များများယူခြင်းအပြင်ဇာတိအသွေးသားကိုအောင်မြင်သောသူများဖြစ်စေဖို့အတွက်ဝင်ကြပါတယ်။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။